ကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာပြပြတော့မယ့်အကြောင်းအရာကတော့ mobile phone အနေနဲ့ပြီးတော့ PC ရဲ့ဝက်ဖြစ်ကိုယ့်ရဲ့ laptop ရဲ့ဝက်ဖြစ် mirror screen CAST ဘယ်လိုမျိုးလောက်ရမလဲဆိုတဲ့အကြောင်းကိုပြပြတော့မှာဖြစ်ပါတယ်။ဒီမှာဥဆုံးအနေနဲ့ကွန်ပျူတာတွေကိုအရင်ဝင်လိုက်ပါမယ်။ပြီးတာနဲ့ကွန်ပျူတာ keyboard တွေက Windows key ကိုထောက်လိုက်ပါ။ setting တွေကိုဝင်လိုက်ပါ setting တွေကိုဝင်ပြီးတာနဲ့ setting ထဲမှာပါလာတဲ့ system တွေကိုဝင်ရမှာဖြစ်ပါတယ် system တွေကိုဝင်ပြီးတော့ဆိုရင် projecting to this PC ကိုထောက်လိုက်ပါ optional feature ကိုထပ်ပြီးတော့ထောက်လိုက်ပါ add a feature ကိုထပ်ပြီးတော့ထောက်လိုက်ပါမယ်ဒီမှာ wireless display ကိုအမှန်ချက်ပြရမှာဖြစ်ပါတယ်ပြီးတာနဲ့ install ကိုထောက်လိုက်ပါမယ်ခဏဆောင်လိုက်ပါဒီမှာဒီလိုမျိုးလေးပို့တော့ပါဘူးဒါလေးကိုထောက်လိုက်ပါပြီးတော့နဲ့အပေါ်ကဒါလေးကိုထောက်လိုက်ပါမယ်ဒီလိုမျိုးလေးပို့ပြီးဆိုတာနဲ့ဖုန်းလေးကိုဝင်လိုက်ပါမယ်ဖုန်းလေးကိုဝင်ပြီးတော့နဲ့ notification bar ကိုဆွဲချရမှာဖြစ်ပါတယ်ဖုန်းထဲမှာပါတဲ့ screen CAST ကိုထောက်လိုက်ပါမယ်ဒီမှာ data ရဲ့နာမည်ကိုထောက်ရမှာဖြစ်ပါတယ်ဒါလေးကိုထောက်လိုက်မယ်ဒါလေးကိုထပ်ပြီးတော့ထောက်လိုက်ပါမယ်ခဏဆောင်လိုက်ပါဓမ္မရပါပြီဓမ္မအသုံးပြုလို့ရပါပြီဒါကိုပိတ်ဖို့အတွက်ဆိုရင်ခုနတန်းတဲ့ notification bar ကို switch ချလိုက်မယ်ပြီးတော့ပြန်ပြီးတော့ switch ချလိုက်မယ်ပြီးတော့နဲ့ B ကိုတွားပြီးတော့ခုန screen CAST ကိုထောက်ပြီးတော့ပိတ်လို့ရပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် YouTube channel ကိုလည်း like subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဗျာ